သေကန်နီးမှာကပ်ပြီးတော့ပေါ့လေသေကန်နီးစစ်တဲ့လေးမှာကပ်ပြီးတော့မိမိရောက်မဲ့ဘုံဌာနအရေးနမိတ်မြင်ရတတ်ပါတယ်ဒါပြေးတယ်များခုဟောတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်အလုံးသေကြမှာပါမသေးရဘူးလားဘုဒ္ဓဇင်ဖြစ်နေသေမယ်ဆိုရင်လေမှတ်တာသေကန်လေးမှာမိနစ်ပိုင်းလောက်မှာကပ်ပြီးတော့မိမိရောက်မဲ့ဘုံရဲ့အရေးနမိတ်လေးပေါ့မြင်လာရတယ်ဆိုကြစို့မိမိသေပြီးတဲ့နောက်ခွေးဖြစ်မယ်ဆိုရင်ခွေးမာရီပုံစံမြင်ရတယ်အဲ့ဒါခွေးပဲလို့တန်းသိလိုက်ဘလို့မှလုပ်လို့မရတော့ဒီချမ်းကာကွယ်လို့မရတော့ပါဘူးတပံပြိတ္တာဘုံပေါ့တစီတရေဖြစ်မယ်ဆိုလို့ရှိရင်အင်းကြီးတွေအာင်ကြီးတွေတောကြီးတွေတောင်ကြီးတွေမြင်ရတယ်သိလိုက်ငါတော့ပြိတ္တာတစီတရေဖြစ်ပြီလို့အဲ့ဒါကပ်ပြီးတော့သိရတယ်ဒီပုဂ္ဂိုလ်တွေတော့ဘယ်သူမှမမြင်ရဘူးသေမဲ့ပုဂ္ဂိုလ်ပဲမြင်ရနောက်တစ်ခါလူပြန်ဖြစ်မယ်ဆိုရင်မိမိကိမဲ့အမိဝမ်းရည်ပေါ့အမိတိမ်မဲ့ဆိုကြပါအဲ့ဝမ်းရည်ကဗလာနီအစင်းတရံလေးမြင်ရတယ်ဒါဆိုရင်လည်းသိငါဒီလူ့ဘဝပြန်ရောက်တော့မယ်လို့သိပါတပံနတ်ပြည်ရောက်မယ်ဆိုရင်တော့နတ်သမီးတွေနတ်သားတွေဗိမာန်တွေပရိသတ်ပဲနေမြင်ရတယ်ဒါဆိုရင်လည်းသိလားငါဒီနတ်ပြည်ရောက်တော့မယ်လို့တပံငရဲကြမယ်ဆိုရင်တော့လေမိမိကိုနှိမ့်ဆက်မဲ့ငရဲသားတွေခွေးနဲ့ကြီးတွေငရဲမီးတွေအကုန်မြင်ရတယ်တကယ်ကိုပဲပူလောင်ပါတယ်တဲ့တကယ်ကိုပဲဆင်းရဲပါတယ်ဒါကြောင့်အဲ့ဒီပုဂ္ဂိုလ်များလူလွတ်နေအောင်អော်ကြတယ်အခုလည်းပဲဓမိလတန်ခါတည်းကလူလွတ်နေအောင်អော်ကြပါတယ်ကြဲကြပါမိတွေညှိ့ပေးကြပါခွေးနဲ့ကြီးတွေမောင်းပေးကြပါနဲ့စူးညံလို့ချွေးတွေပြန်ပြီးတော့ခါတယ်ကြည်စမ်းကဲ